အာမင်ဒီကနေ့တော့ဝေငါမိမဲဆရာကြီးပေါ်စတာဇော်လင်းအောင်နဲ့သူတိုက်ရှင်းတော့ပြီးတော့လက်ကောက်တီးပြီးတော့ကြိုဆိုပေးရအာမင်အာရပါရတစ်ချိန်ဟာလေလုယာလို့အာရပါရတဘုံမုံမဲနော်အာရပါရရမလားစားမလား Are you ready? Are you ready? Are you ready? Yeah. 1, 2, 3. Hallelujah! Woo! Hallelujah! Amen. Amen. You may be seated. Wow. I am mighty. Amen. ဆရာတန်တောင်းနဲ့အတူချီးမွမ်းကိုးကွယ်ရတာပြောလားဆရာတန်တောင်းเนาะတကယ်ကိုမျက်မှောက်တော့ခံစားတယ်ကျွန်တော်တို့အားလုံးသိဖို့ကဆရာတန်တောင်းလာရင်နှစ်ဝက်ကျိုးပြီ6လပိုင်းယူကတ်မှာသူကလာတယ်နောက်တစ်ခေါက်ပြန်လာရင်နှစ်ကုန်ပြီเนาะသူကခုနလမ်းမှာပြောလာတာเนาะ6လပိုင်းယူကတ်နဲ့တဲ့အိတ်ဆိုးတဲ့နှစ်တကူမှာအမြဲတမ်းကျွန်တော်ကိုဆရာစာချုပ်ချုပ်ထားတယ်တဲ့ဒါကြောင့်ဘယ်နေမှသွားလို့မရဘူးတဲ့ဒါကြောင့်ဆရာတန်တောင်းတစ်ခေါက်တွေ့ရင်6လဒုတိယတစ်ချိန်တွေ့ရင်နှစ်ကုန်ပြီလားအခုဒါဒုတိယချိန်တွေ့တာเนาะဆိုတော့နောက်တစ်ခါပြန်တွေ့တော့6လပိုင်းရောက်တော့မှာเนาะဆရာတန်တောင်းလဲဒီမှာရောက်လာနိုင်တယ်เนาะတကယ် worship မှာဘုရားသခင်ဗိတ်သိက်တယ်ကောင်းကြီးရတယ်အာမင်ဆိုတော့တကယ်ဒီ9ရက်လုံးမှာဒီ9ရက်ကဒီနေ့မနေ့ကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာမုံတောင်းနဲ့လည်းစကားပြောတယ်ဆရာဘာအစီအစဉ်တွေရှိလဲလို့မေးတော့ကျွန်တော်ပြောတယ်နှစ်တကူအစီအစဉ်ကျွန်တော်တို့က9ညလုပ်တယ်လို့ဆိုရဟာကျန်းလာကြီးလားတဲ့နော်တနှစ်လုံးတော့ဟောတယ်ဆိုတော့လို့တညနေတော့မလောက်ဘူးလို့နော်တညဆိုရင်တော့စံပြုတ်ပဲမှတ်မိမှာလို့နော်အခုကသေချာမှတ်မိအောင်9ညစံပြုတ်တိုက်တယ်လို့နော်နော်ကျွန်တော်တို့ဒီယာပြီးလဲစိတ်တမကြပါနဲ့စံပြုတ်ရှိပါတယ်လို့နော်ဒေးဗစ်ပါမိသားစုနော်တံပြုတ်ဒေးဗစ်ပါတို့မိသားစုလက်ကုပ်တီးပေးရအောင်နော်ဒီညမှာစံပြုတ်ရှိတယ်ညတိုင်းမှာနော်ကျွန်တော်တို့အစားတော့ခန္ဓာကိုယ်ပဲမဟုတ်ဘူးကျွန်တော်တို့ IMMC ကခန္ဓာကိုယ်ဝိညာဉ်နော်စိတ်3ခုလုံးကိုဘုရားကနော်ကောင်းကြီးပေးတဲ့နေရာဖြစ်တယ်အာမင်ဆိုတော့တယောက်ဒီနေ့ဒီအားလဲတကယ်ဒါပြီးရင်အလုံးမပြန်သေးပဲနဲ့နော်ဒီမှာလာအာရပါရ3ဆောင်ရအောင်ပြီးတော့မှအိန္ဒိယနာကနော်မိသားစုတွေတော်များများအိန္ဒိယနာမိသားစုတွေတွေ့ရတော့အယံဝမ်းသာတယ်နော်ထက်လာအောင်မဲ့တဲ့အိန္ဒိယနာအဖွဲ့တွေနော်ဆိုတော့ကျွန်တော်လည်းအထူးကြိုးဆိုပါတယ်ဆိုတော့ကြောင့်ဘုရားသခင်ကအတင်းတော်မှာအလုပ်လုပ်နေတယ်အာမင်ဆိုတော့ဒီ9ညက2026အတွက်2025အတွက်ကျေးဇူးတော်ချီးမွမ်းတယ်လို့2026အတွက်ပြင်ဆင်ခြင်းဖြစ်တယ် prophet ပြုချက်တွေကြားရမှာပဲမဟုတ်ဘူးကိုယ်တိုင်ကို prophet ပြုမယ်ဟုတ်သလားမနေ့ကလည်းကျွန်တော်တို့9ညလုပ်တယ်เนาะအမှကျွန်တော်တို့ဝေငှခဲ့တယ် stronger and stronger เนาะတကယ်ကျွန်တော်ဝင်ခံခဲ့တယ် prophet ပြုခဲ့တယ်เนาะဘယ်နှယောက်ဘဝတတမှာပြည့်စုံတယ်လက်တောင်ပြပါအောင်ကိုယ်တတမှာပြည့်စုံတယ်လို့ယုံကြည်တဲ့သူတွေဘယ်နှယောက်ရှိတယ်ကျေးဇူးတင်တယ်ဘုရားကောင်းကြီးပေးပါစေအာမင် stronger and stronger ဖြစ်လာတယ်အာမင်တခြားဟာမဟုတ်တော့ပူစားလာနိုင်တယ်ဟာနော်အဲ့ဒါတော့သိကြတယ်နော်ပူဆူတောင်းနိုင်တာတွေကျန်းစာဖတ်တာတွေမသိချသေးအောင်မှပူစားနိုင်တယ်နော်တကယ်ဒါပူကောင်းတဲ့အရာပူအိတ်နိုင်တယ်နော် stronger and stronger ဖြစ်လာတယ်နော်ဆိုတော့ဒါကြောင့်ဘာဖြစ်အောင်မယ်အာမင်ဆိုတော့ဒါကြောင့်ဒီ2026မှာလဲ2025အတွက်လဲကျေးဇူးတော်ချီးမွမ်းတယ်လို့9ညဒီ9ညကနော်ကျွန်တော်တို့2025ရဲ့တကယ်ကျေးဇူးတော်9ညနောက်ဆုံး9ည the last day of နော်2025ဖြစ်တယ်ပြီးတဲ့အခါမှာ2026အတွက်လဲကျွန်တော်တို့ကတကယ်ဒီမှာဒီနေ့တခြင်း my god is breakthrough ကောင်းတယ်မလားကျွန်တော်တို့ရဲ့ခြေလမ်းတွေဒီ9ညမှာလှမ်းတဲ့ခြေလမ်းတွေက2026ကိုချိန်ချောက်နေတာဖြစ်တယ်အာမင်ဘိုးခြေတွေလာပြီဟာလေလုယာအောင်မြင်ခြင်းလာမဲ့သူတွေလာပြီအာမင်2026ကတုံလှုပ်နေပြီအခုကျွန်တော်တို့ကောင်းကြီးပေးဖို့အာမင်ကြောက်ဒီနေ့เนาะဒါတကယ်အရန်ကောင်းတဲ့เนาะအစီအစဉ်ဖြစ်တယ်တကယ်တော့ပုံမှန်တညပဲ31ရက်ညမှာလုပ်ပြီးတော့နေလေရပါတယ်เนาะမဲအဲ့လိုမလုပ်ချင်တာကတကယ်တစ်နှစ်လုံးအတွက်တန်ဖိုးထားပြီးတော့ကျွန်တော်ရဲ့ဘဝကိုเนาะ prophet ပြုစေခြင်းနဲ့တန်ဖိုးထားစေခြင်းနဲ့ဟုတ်ပြီကျွန်တော်ဟေရှာယအခန်းကြီး60အငယ်1ကိုကျွန်တော်ကြည့်အောင်ကျေးဇူးပြုကျွန်တော် keyboard လေးတီးပေးပါလားဟုတ်ကဲ့ဒီ keyboard လေးတီးပေးပါအောင်เนาะဒီ my god is breakthrough ဆိုတာเนาะအဲ့ဒါလေးဖြစ်ဖြစ်မှန်မှန်လေးတီးပေးပါကျွန်တော်တို့မိုက်လေးမှာ worship leader တွေယူထားပါเนาะလိုရင်လိုသလိုဆိုမယ်เนาะတယောက်အတမတိတ်ရင်တော့သူတို့အဖြစ်ပဲကျွန်တော်အဖြစ်မဟုတ်เนาะ
ယေရှာယ60အငယ်1နဲ့2ကိုကျွန်တော်တို့အတူတူကဖတ်ရအောင်60အငယ်1နဲ့2တွေ့မလားအငယ်1ကနေစဖတ်ရအောင်60ဟုတ်ပြီအားလုံးသူကဖတ်ရအောင်ထာဝရဘုရား၏ဘုန်းတော်သည်တင့်ပေါ်ထွန်းလျက်ရှိကြည်ရှုလောမောင်မိုက်သည်မြေကြီးကိုဖုံးလွှမ်းလိမ့်မည်ထူထက်သောမောင်မိုက်သည်အငယ်တစ်ကိုပြန်ဖတ်ရအောင်သင်ထလောလင်းလောသင်အလေးရောက်လာပြီထာဝရဘုရား၏ဘုန်းတော်သည်သင်၏အပေါ်မှာပေါ်ထွန်းလက်ရှိဟုတ်ပြီကိုယ့်ကို prophet ပြုရအောင်သင်ထလောလင်းလောဆိုတဲ့နေရာမှာနော်ထလောလင်းလောငါဤအလင်းရောက်လာပြီလို့ဝန်ခံရအောင်ရမလားကဲပြောကြည့်အောင်တင်းတော့ထလောလင်းလောငါဤအလင်းရောက်လာပြီနောက်တစ်ချိန်ထလောလင်းလောငါဤအလင်းကဲအင်္ဂလိပ်ဝင်ခံရအောင် Arise shine for my light has come say it again Arise shine for my light has come say it again Arise shine for my light has come နောက်တစ်ချက်ကတော့သင် arise shine လုပ်ရမယ့်အချိန်ဖြစ်တယ်ဘာဖြစ်လာမလဲသင်ရဲ့အလင်းဟာ for your light has come for your blessing has come for your favor has come for your money has come အငယ်နှစ်မှာဟေရှာယကArise shine your light has come လို့ပြောတဲ့အခါမှာအငယ်နှစ်မှာဘာသတိပေးလဲဆိုဘယ်အချိန်မှာအဲ့လို arise shine လုပ်ရမှာလဲဆိုတော့အခြေအနေတွေကောင်းတဲ့အချိန်မှာခံစားချက်တွေကောင်းတဲ့အချိန်မှာနော်အဆင်ပြေတဲ့အချိန်မှာ business တွေကောင်းတဲ့အချိန်မှာမဟုတ်ဘူး तू ကတလို့ပြောတယ်ကြည့်ရှုပါတဲ့အဲ့ဒီ arise shine လုပ်ရမယ့်အချိန်ကတခြားအချိန်မဟုတ်ဘူးတဲ့အခြေအနေကောင်းနေတဲ့အချိန်မှာခံစားချက်ကောင်းနေတဲ့အချိန်မှာ business ကောင်းနေတဲ့အချိန်မှာဝမ်းမြောက်စရာတွေရမ်းရှိတဲ့အချိန်မှာစီးပွားရေးအဆင်ပြေတဲ့အချိန်မှာမဟုတ်ဘူးတဲ့ကြည့်ရှုလို့တဲ့ဘာကိုကြည့်ခိုင်းတာလဲဆိုတော့မောင်မိုက်ဒီမြေကြီးကိုဖုံးလွှမ်းလိုက်မယ်မောင်မိုက်ကဘယ်ကိုဖုံးမလဲမြေကြီးကိုဖုံးမယ်ထူထပ်သောမောင်မိုက်ဒီရိုးမောင်မိုက်တော့မဟုတ်ဘယ်လိုမောင်မိုက်လဲထူထပ်သောမောင်မိုက်ဒီလူများကိုဖုံးလွှမ်းမယ်ဘယ်အချိန်မှာ arise shine လုပ်ရမလဲဆိုရင်တဲ့မြေကြီးပေါ်မှာမောင်မိုက်ဖုံးလွှမ်းမယ်ထူထပ်သောမောင်မိုက်ကလူတွေပေါ်မှာဖုံးလွှမ်းမယ်မြေပေါ်မှာဖုံးလွှမ်းမယ်လူတွေပေါ်မှာဖုံးလွှမ်းမယ်ချက်တော့2026မှာလေ2026ကချီဆောင်ခြင်းအတွက် count down လုပ်တဲ့နှစ်ဖြစ်လာလိမ့်မယ် The first year count down to rapture အတွက်ပထမဦးဆုံး count downလုံးမဲ့နေဖြစ်တယ်။ကြောင့်မြေကြီးပေါ်မှာမောင်မိုက်ခြင်းစီးပွားရေးမောင်မိုက်နိုင်ငံရေးမောင်မိုက်လူမှုရေးမောင်မိုက်ပြဿနာပေါင်း1600အခုတောင်မှတာဆူနေတယ်ခရစ်စမတ်နေ့တောင်မှကမ္ဘာသမိုင်းမှာခရစ်စမတ်နေ့တောင်မှရန်သူတွေအချင်းချင်းကစစ်မတိုက်ဘဲနဲ့ဘောလုံးကန်ကြတယ်ခရစ်စမတ်နေ့မှာစစ်တိုက်တာဒုတိယကမ္ဘာစစ်မှာစစ်တိုက်နေနေခရစ်စမတ်နေ့မလို့ခဏနားတယ်ရန်သူနဲ့နော်ဟိုဘက်ရန်သူနဲ့ဒီဘက်ရန်သူဘောလုံးကန်ကြတယ်ခရစ်စမတ်နေ့မှာဒီနေ့ခရစ်စမတ်နေ့မှာမနာတော့ဘုံကျဲတယ်ကိုခရစ်စမတ်နေ့လဲစောကုန်ပြီကွာနော်ညူရဲလဲနားမှာမဟုတ်အခုနော်နေရတကာမှာစစ်ပွဲတွေမှောင်မိုက်ခြင်းဖုံးလွှမ်းမှုတွေဖြစ်နေတယ်2026မှာကျွန်တော်တို့မျောလင့်တာတဲ့ပုံမှောင်မိုက်တဲ့အရာတွေကမ္ဘာလောကယူရောက်လာလိမ့်မယ်ဒါပေမဲ့ယုံကြည်သူဘုရားသားသမီးတွေကကျွန်တော်တို့ကဘာသိဖို့လို့လဲဆိုတော့ကျွန်တော်တို့ကအမှောင်ကြောက်လို့မရမှောင်လေမှတ်တာကျွန်တော်တို့ကဖျောင်းနိုင်မြင်ဘူးတဲ့အလင်းနဲ့မှဖျောင်းနိုင်ထွန်းနိုင်ရင်အဲ့ဖျောင်းနိုင်ကတိတ်မသိတာဒါပေမဲ့မီးတွေအားလုံးပိတ်လိုက်ပြီးမှောင်သွားပြီဆိုဖျောင်းနိုင်တည်တည်ရလဲအရန်သုံးဝင်တယ်မဟုတ်ဘူးလားကြောက်လောကကြီးမှောင်တာတင်ကြောက်ဖို့မဟုတ်ဘူးသင်အလင်းကိုထင်ရှားဖို့သင်ရဲ့အလင်းကိုလူတွေမြင်ဖို့အတွက်
ထဲမှာဖျားသခင်အလင်းရှိတယ်ဆိုတာလူတွေဘာဖြစ်လဲမြင်စေခြင်းလို့ဖျားကတလောကလုံးကိုအမောင်ချတာဒါကြောင့်ဖျားသခင်ကဘာပြောလဲ Arise shine for your light has come တင်လင်းရောက်လာပြီပြောငါအလင်းရောက်လာပြီကြကြပြောငါအလင်းရောက်လာပြီကြကြပြောငါအလင်းရောက်လာပြီချက်မတော့လူတော်များတော့မောင်မိုက်ကြောက်ဟုတ်တယ်မလားအမောင်ကြောက်ကိုအိမ်မဲဒါပေမဲ့နေ့နဲ့ညတော့ခါစားချက်မတူဘူးနော်ဒီလမ်းမဲ့သွားနေကြပဲဒါပေမဲ့မနှက်ဖြစ်တာနဲ့ညဖြစ်တာမတူအမောင်ကြောက်ဒါပေမဲ့ဖျားသားသမီးတွေဟာအမောင်ကြောက်လို့မရဖျားကအဲ့ဒီအမောင်ထဲမှာမောင်လာတဲ့အချိန်တိုင်းမှာဘုရားသခင်ကယုံကြည်သူတွေကလေလောကကြီးမောင်လာရင်တွေးပြတ်ဖို့မဟုတ်အဲ့မောင်လာတဲ့အချိန်မှာဘုရားသခင်ကကျွန်တော်တို့ကိုအမြဲတမ်း well transfer လုပ်တယ်ဖတ်ကြည့်အောင်ဟေရှာ45ကိုဖတ်ကြည့်အောင်ဟေရှာခန်းကြီး45ကိုဖတ်ကြည့်အောင်အငယ်3ကိုဖတ်ကြည့်အောင်စံမီဖတ်ခြင်းနဲ့ဟေရှာခန်းကြီး45အငယ်3ဟေရှာခန်းကြီး45အငယ်3ဟုတ်ပြီတွေ့ရင်အတူတူကဖတ်ရအောင်တင်းနေတော့ငါသည်တင့်ကိုအမိဖြစ်ခေါ်သောဣသရေလလူမျိုး၏ဘုရားသခင်ထာဝရဘုရားဖြစ်တော်မူကြောင်းကိုတင်သိရှိစေရန်ဟုတ်ပြီအမရတာအမကျေးဇူးပြုပြတာအဲ့တော့ဘုရားသခင်ကဘာပြောလဲဆိုတော့ငါဟာတဲ့မင်းကိုနော်ခေါ်လာတဲ့မင်းကိုရွေးကောက်တဲ့မင်းကိုငါနော်နာမည်နဲ့ခေါ်တဲ့ငါရွေးကောက်တဲ့ဘုရားဖြစ်ကြောင်းကိုမင်းသိဖို့အတွက်တဲ့ကျွန်တော်လူတိုင်းတယောက်ချင်းစီတိုင်းကဖျားသခင်ကျွန်တော်တို့ကိုရွေးကောက်တယ်ကျွန်တော်တို့ကိုခေါ်တယ်ကျွန်တော်တို့ကိုအကြံစီရှိတယ်ဆိုတာသိဖို့အတွက်ဖျားသခင်ကဘာလုပ်တယ်လဲဆိုတော့ဆက်ဖက်ရအောင်အမောင်တဲမှာဥစ္စာဘန္နာလှို့ဝတ်သောဝတ်ထားသောဘန္နာတို့ကိုဟာလေလုယာအဲ့တော့ဖျားသခင်ကအမောင်ထဲမှာဘာလုပ်ထားလဲဝတ်ထားတယ်တဲ့အမောင်ထဲမှာဥစ္စာဘန္နာတဲ့ကြည့်အဲ့တော့အမောင်ထဲမှာကျွန်တော်တို့ကထင်တာတော့အမောင်ထဲမှာဟိုအကောင်ရှိတယ်ဒီကောင်ရှိတယ်ထင်တာတရေတစီတော့ပဲမဟုတ်ဘူးအမောင်ထဲမှာဘုရားသခင်ကကျွန်တော်တို့ကိုသူခေါ်တယ်ဆိုတာသိဖို့အတွက်အမောင်ထဲမှာဘာထည့်ထားလဲဆိုတော့မှတ်တာတလောကလုံးမှာဘယ်သူမှမမြင်နဲ့ဘုရားသခင်ကျွန်တော်တို့ကိုသီးတန့်ပေးခြင်းနဲ့ဘန္နာဝတ်ထားတယ်ဟာလေလုယာ spiritual ဘန္နာတွေရှိတယ် physical ဘန္နာတွေရှိတယ်ကြည့်နော်အမောင်ထဲမှာဥစ္စာလှုပ်ဝက်မှာအရက်မှာဝတ်ထားသောဘန္နာတို့ကိုသင်အားငါပေးမည်အင်္ဂလိပ်ကျမ်းစာမှာ hidden treasure နော်နောက်ဘာသာပြန်တစ်ခုမှာ treasure of darkness မောင်မိုက်ရဲ့ယေဒနာတဲ့ကြည့်ကြောက်တယ်ညီကောင်မောင်နှမတွေလောကကြီးမောင်လာတာကျွန်တော်တို့ကကြောက်ဖို့မဟုတ်အဲ့ဒီအမောင်ထဲမှာကျွန်တော်တို့ဖြစ်တဲ့အခါမှာတရားမှတ်တာဖယားနဲ့တကယ်သွားတဲ့သူဟာကျွန်တော်တို့ဖယားက breakthrough ပေးတယ်လို့ယုံတဲ့သူကဖယားနဲ့အမှန်ကန်ဖြတ်တန်းတဲ့သူကအဲ့မောင်မိုက်အရက်မှာကျွန်တော်တို့ကခလုတ်တိုက်လဲကြမှာမဟုတ်မောင်မိုက်အရက်မှာကျွန်တော်တို့ကပြိုလဲမှာမဟုတ်ဒုက္ခရောက်မှာမောင်မိုက်ထဲမှာဖယားသခင်ဘသူမှမတွေ့တဲ့ဘသူကိုမှမပေးတဲ့ဝတ်ထားတဲ့ဘန္နာကိုလက်ခံရရှိပြီးတော့အဲ့ဒီမောင်မိုက်ခြင်းကိုကျွန်တော်တို့ကဘာဖြစ်မလဲဖြတ်တန်းမယ်ကြောက်ယုံကြည်သူတို့အမောင်ဟာကြောက်စရာမလိုအမောင်ဟာကောင်းချီးမင်္ဂလာအဲ့အမောင်ထဲမှာဘုရားသင်တို့သီးတန့်ဖွက်ထားတဲ့ဘန္နာရှိတယ်။ကျွန်တော်26ကမောင်ရင်တော့မှ26မှာဘုရားသခင်သင်တို့ဖွက်ထားတဲ့သီးတန့် secret treasure ဘုရားပေးပါစေ။ပြောမောင်မရဲ့မှာရှိတဲ့ဘန္နာမောင်မရဲ့မှာရှိတဲ့ဘန္နာလိုက်ပြောပါယေရှုနာမ၌ငါထံကိုလာဖို့အတွက်အမိန့်ပေးတယ်လက်ကုပ်တီးပေါ်အဲ့ဒီဘုရားဟာလေလုယာကျွန်တော်ပြမယ်ဒီကောင်မကျွန်တော်ပေါ်မှာ28နှစ်မှုတော်ဆောင်တဲ့ခါမှာလေကျွန်တော်အဲ့အမောင်လေးကိုအကြိမ်ကြိမ်ဖြတ်ခန်းပူတယ်အကြိမ်ကြိမ်ဖြတ်ခဲ့ပူတယ်လူတွေကလည်းဘာပြောလဲဆိုတော့ဟာဆရာဇော်လျောင်းသွားပြီဒီတစ်ခေါက်
ကျုံရတဲ့အမောင်ကတော့ဆရာဇော်လေးအောင်သွားပြီဆရာဇော်လေးအောင်ဘဝပြတ်ပြီဆရာဇော်လေးအောင်ဒုက္ခရောက်ပြီဆရာဇော်လေးအောင် ministry တော့ရက်တန်သွားပြီဆရာဇော်လေးအောင်ဒီတစ်ခေါက်တော့ချော်လဲပြီဒီတစ်ခေါက်တော့သူ့ရဲ့အမှုတော်မြတ်ကရက်သွားပြီသူကဘဝတော့အဆုံးသတ်ပြီလို့လူတွေကအဲ့လိုထင်တာဒါပေမဲ့ကျွန်တော်ကအဲ့မောင်မိုက်ဖြတ်ရင်းနဲ့ပိုချမ်းသာလာတယ်ပိုအောင်မြင်လာတယ်ပိုဖျားတကိုးနဲ့ပြေလာတယ်ဖျားသခင်ကအဲ့မောင်မိုက်ထဲမှာအရင်တော့ကအလင်းထဲမှာတွေးခွင့်မရတဲ့ဘန်နာတွေ hidden treasure တွေကိုဖျားသခင်ကတစ်ခုပြီးတစ်ခုအာမင်နာရှိတော်သူမိဒီကကြားပါစေအဲ့တော့အဖြစ်ပြက်၄ခုလေးမြန်ပြောပြီးတော့ကျွန်တော်ဒီည prophet ပြုခြင်းတယ်ကျွန်တော်ယုံကြည်သူတွေကအမောင်ကိုရှောင်အောင်မလို့အမောင်ကိုစောင့်ရမှာဒါငါတို့တို့အခွင့်အရေးဆိုတာစောင့်ရမှာမှောင်စမ်းမှာမှောင်လာနဲ့ငါတို့အတွက်အခွင့်အရေးရောက်လာမယ်။ခွတ်ထားတဲ့ဘန်နာတွေငါတို့စီရောက်လာမယ်။ခွတ်ထားတဲ့ကောင်းကြီးမင်္ဂလာတွေငါတို့စီရောက်လာမယ်။တခါမှမရဘူးတဲ့ဥစ္စာပစ္စည်းတွေငါတို့စီရောက်လာမယ်။တခါမှမရဘူးတဲ့ကောင်းကြီးမင်္ဂလာငါတို့စီရောက်လာမယ်။ဟာလေလုယာ။ကပ္ပဦးချမ်းဖတ်ကြည့်အောင်အရင်ဆုံးပထမဆုံးအာဗြဟံရဲ့လိုက်မှာကပ္ပဦးချမ်းခန်းကြီး14အငယ်14ဖတ်ရအောင်။ကပ္ပဦးချမ်းခန်းကြီး14အငယ်14ကိုဖတ်ရအောင်။ကျေးဇူးပြုကပ္ပဦး14အငယ်14ကိုရင်ဖတ်ရအောင်။အာဗြဟံသည်ဟုတ်ပြီလောတငါးနိုင်ငံတိုက်တာမနိုင်ဘူးအဲ့ဒီရန်သူတွေက၄နိုင်ငံပေါင်းတာအဲ့တော့ငါးနိုင်ငံနဲ့တောတုံမင်းကြီးတို့ငါးနိုင်ငံနဲ့တိုက်တာငါးနိုင်ငံကရှုံးသွားတယ်၄နိုင်ငံနိုင်ပြီးတော့လောတနဲ့အဖွဲ့အလုံးပါသွားတာအဲ့တဲ့တင်းလဲအာဗြဟံလဲကြားလဲကြောင်းအာဗြဟံကငါးနိုင်ငံတောင်မနိုင်တဲ့ရန်သူတွေကိုလူဘလောက်ပဲခေါ်သွားလဲဆိုတော့318ယောက်ချမ်းသာတော့အရေးကြီးတယ်318ဆိုတာကျမ်းစာထဲမှာအဓိပ္ပာယ်ပါလဲဆိုတာငြိမ်သက်ခြင်းနဲ့ကျမ်းစာထဲမှာကပောက်ကနေဗျာဒိတ်ကျမ်းဒီ peace ဆိုတဲ့စကားလုံးကဘယ်နှချိန်ပါလဲဆို318ချိန်ပါငြိမ်သက်ခြင်းချမတာညီကောင်မလေးဖျားနဲ့တကယ်သွားတဲ့သူကလေဖျားကိုတကယ်ရတဲ့သူကဆုံးရှုံးပြီပျက်စီးပြီနော်ရှုံးနေပြီဆိုတဲ့တင်းကြားပြီမဲ့ဘတော်မှရောက်ရမခတ်ဘူးငြိမ်သက်ကျောက်သူဘာကိုပဲခေါ်သွားလဲ318ငြိမ်သက်ခြင်းကိုပဲခေါ်သွားတယ်ဟာလေလုယာဘာနဲ့ပဲသွားလဲငြိမ်သက်ခြင်းရန်သူတွေကိုဘာနဲ့ပဲရင်ဆိုင်လဲငြိမ်သက်ခြင်းနဲ့ပဲရင်ဆိုင်တယ်ချမတာဘလောက်ပဲသတင်းစိုးကြရောက်ရမခတ်နဲ့ယေရှုကကျွန်တော်နဲ့တူရှိတဲ့ယေရှုကပါလေ wonderful counselor a mighty God prince of peace your peace မဟုတ်ဘူး prince of peace hallelujah your အရှင်မဟုတ်ဘူးဘာအရှင်လဲငြိမ်သက်ခြင်းအရှင် prince of peaceကျွန်တော်ထဲမှာရှိတဲ့ယေရှုကတင့်ထဲမှာရှိတဲ့ယေရှုကတာမန်ယေရှုမဟုတ်ဘူးဘလို့ယေရှုလဲ Prince of Peace မုန်တိုင်းကြမှာအိပ်ပျော်တယ်ဖေဟာကျွန်တော်ကမုန်တိုင်းမပြောနဲ့နင်းကြရင်တော့အိပ်မပျော်တဲ့လူတွေရှိတယ်မနေ့ကနင်းကြမယ်ဆိုယေရှုကမိုက်တယ်အိမ်ထဲမှာအိပ်တာမဟုတ်တင်းမောပေါ်မှာအိပ်တာမုန်တိုင်းတွေထဲမှာအိပ်ပျော်တယ်ဘာလို့လဲ तू က Prince of Peace အိပ်ပျော်တဲ့ခွင့်ဖျားပေးပါစေမနေ့ပြန်ဘလို့ပဲမုန်တိုင်းရှိအိပ်ပျော်တဲ့ခွင့်ဖျားပေးပါစေအဲ့မုန်တိုင်းကိုရင်ဆိုင်လို့မရဘူးယေရှု Prince of Peace ကရင်ဆိုင်ခွင့်ပေးမယ်အများကြီးမပြောတခွန်းနဲ့ be silent ဆိုအကုန်ငြိမ်သွားမှာကျွန်တော်ယုံတာအဲ့ဒါကျွန်တော်ညီကောင်မကျန်တော့ဘာပဲကြုံမှောင်မိုက်ခြင်းနဲ့မှလေအာဗြဟံယုံကြည်ခြင်းဖခင်ရဲ့အာဗြဟံရဲ့နီလန်းနဲ့သွားမယ်318ယောက်ပဲခေါ်တယ်တိတ်ပဲပါလေ peace ပြော peace ကြည်ပြော peace ငြိမ်သက်ခြင်းကြည်ပြောငြိမ်သက်ခြင်းအဲ့တော့2026မှာကျွန်တော်တို့ဘာနဲ့သွားမလဲငြိမ်သက်ခြင်းနဲ့သွားမယ်ငြိမ်သက်ခြင်းရှင်နဲ့သွားမယ်ဘလို့အခြေအနေမှာမဆိုဘုရားသခင်ကမှတ်ထားငြိမ်သက်ခြင်းနဲ့တကယ်အသက်ရှင်တဲ့သူတွေကလေဘယ်ရာကမှတင့်ကိုဖျက်ဆီးလို့မရမကြသေးဘူးငြိမ်သက်ခြင်းနဲ့အသက်ရှင်တဲ့သူကိုဘယ်သူကမှအနိုင်ယူလို့မရဘူးဟာလေလုယာပြော
Prince of Peace Hallelujah အဲ့တော့အဲ့ဒီ Prince of Peace ကိုသဘောပေါက်တဲ့အာဗြဟံက318ယောက်ကိုခေါ်သွားပြီအငယ်15ဖတ်ရအောင်အငယ်15ဖတ်ရအောင်အရေးကြီးတယ်ကျမ်းစာဖတ်ရင်တိကျဖတ်အငယ်15ဖတ်ရအောင်ဟောဘာအခါလဲဒါဆို318ယောက်နဲ့ဒီတိုင်းနေ့မှာတိုက်ရင်မနိုင်ဘူးဆိုအာဗြဟံသိအဲ့တော့သူဘာဆောက်လဲ318မှောင်နာဆောက်သူကိုကနေတိုက်ချင်နေပြီနေုံမှောင်မစီရောမှောင်တဲ့အခါမှာ arise shine my light has come ငါတို့အလင်းရောက်လာမယ်ဒီရန်သူတွေကိုအမောင်ထဲမှာဖခင်ကငါတို့ကိုအပ်မယ်ဒီရန်သူတွေသိမ်းသွားတဲ့ဥစ္စာအားလုံးကိုအမောင်ထဲမှာဖခင်အပ်မယ်ငါတို့ကဘာလုပ်ပြီးစောင့်နေရမှာလဲငြိမ်သက်ခြင်းနဲ့စောင့်နေရမှာအမောင်ထဲမှာငါတို့ကပျက်စီးမှာမဟုတ်ဘူးဟာလေလုယာအမောင်ကိုငါတို့ကကြောက်နေမှာမဟုတ်အဲ့ဒီအမောင်ဟာရန်သူဥစ္စာငါဥစ္စာဖြစ်လာမယ်နေ့ဖြစ်တယ်ဟာလေလုယာစဖယာမိမိလူတို့ကိုခွဲ၍တိုက်စေ15ဟုတ်ပြီ15ကိုပြန်တော့ပါမိမိလူတို့ကိုတိုက်စေသဖြင့်ဓမ္မတ်လိုက်ပြန်လေ16ရန်သူတို့တင်းသွားသောဥစ္စာရှိသမျှကို၎င်းမိမိအကိုသားလောသနှင့်သူ၏ဥစ္စာကို၎င်းမိန်းမများနဲ့လူများကို၎င်းတပန်ဆောင်ယူခဲ့လေဒီမှာကြည့်အဲ့အမောင်ထဲမှာသူတို့ဘာရလာလဲဆိုတော့ရန်သူသိမ်းသွားသောဥစ္စာရှိသမျှမိမိအကိုလောတနဲ့သူ၏ဥစ္စာကို၎င်းမိန်းမများနဲ့လူများကို၎င်းတပန်ဆောင်ခဲ့တယ်ဒါဆိုရင်အမောင်ထဲမှာအာဗြဟံကဆုံးရှုံးသွားတာအားလုံးကိုပြန်ယူတယ်သူပဲရှုံးတာမဟုတ်သူ့တူရှုံးသွားတာနိုင်ငံ9နိုင်ငံရှုံးသွားတာအားလုံးကိုအာဗြဟံကဘယ်ချိန်မှပြန်ယူတာလဲအမောင်ထဲမှာပြန်ယူတယ်ကျွန်တော်2016မှောင်မစီအဲ့အမောင်ထဲမှာကျွန်တော်တို့ကလူတွေရှုံးတာအားလုံးပြန်ယူမယ်နိုင်ငံတွေရှုံးတာအားလုံးပြန်ယူမယ်ကျွန်တော်တို့ဆွေမျိုးတွေကျွန်တော်တို့ရှုံးတာပဲမဟုတ်ဘူးအာဗြဟံမရှုံးဒါပေမဲ့အာဗြဟံအမျိုးတွေရှုံးတယ်အာဗြဟံအမျိုးလောဒရှောက်သွားတဲ့အဖွဲ့ရှုံးတယ်ကျွန်တော်2016မှာဖျက်သခင်ကကျွန်တော်ရှုံးခဲ့တာပဲပြန်ယူမှာမဟုတ်ကျွန်တော်အမျိုးတွေရှုံးခဲ့တာလည်းပြန်ယူမှာဟာလေလုယာကျွန်တော်အသင်းသားတွေရှုံးခဲ့တာလည်းပြန်ယူမှာကျွန်တော်မိတ်ဆွေတွေရှုံးခဲ့တာလည်းပြန်ယူမှာကျွန်တော်ဝိညာဉ်သားသမီးတွေရှုံးခဲ့တာအားလုံးပြန်ယူမှာအားလုံးပြောအားလုံး restore ပြန်လုပ်မယ်ဟာလေလုယာ2026ကဘာပြန်လုပ်မယ်နဲ့လဲ restore အားလုံး hallelujah prophesy အားလုံး say it again hallelujah ရန်သူသိမ်းသမျှအားလုံးပြန်ယူလာတယ်2016မှာရန်သူသိမ်းသမျှအားလုံးပြန်ယူမယ်တဘဝလုံးမှာသိမ်းသွားသမျှအားလုံးပြန်ယူမယ်ဆွေမျိုးတွေရှိကသိမ်းသွားသမျှအားလုံးပြန်ယူမယ်မိတ်ဆွေတွေရှိကသိမ်းသွားသမျှအားလုံးပြန်ယူမယ်အသင်းသားတွေရှိကသိမ်းသွားသမျှအားလုံးပြန်ယူမယ်ငွေကြေးတွေပြန်ယူမယ်ငြိမ်သက်ခြင်းတွေပြန်ယူမယ်ဝမ်းမြောက်ခြင်းတွေပြန်ယူမယ်ပျော်ပြန်ယူမယ် hey I prophesy ဘယ်ချိန်မှလဲကွယ်ညချိန်မှာကြောက်ယုံကြည်သူကလေမှောင်ရင်မကြောက်ရဘူးမှောင်ရင်ငါသိမ်းရမယ်ဟောင်းငါရှာမယ်ငါ့ကိုဘုရားသခင်ကဒီအမောင်ထဲမှာကပောက်ဟေရှာ45အငယ်3မှာပြောတယ်မှောင်မိုက်မှာကွက်ထားတဲ့ဥစ္စာရှိတယ်တဲ့အဲ့ဒီဥစ္စာကိုအနှင်းဖို့ဘုရားကအမောင်ထဲကိုကျွန်တော်တို့ပေးတွေ့တယ်သင်ကိုဘုရားသခင်ကအမောင်တွေကိုပေးဖြတ်တာအလကားပေးဖြတ်တာမဟုတ်ဘုရားသခင်ကသင်ကိုအဲ့ဒီတည်းကဘန္နာတွေကိုအပ်ပေးခြင်းတော့ဟာလေလုယာနောက်တစ်ခါ318ကဘာဝကနေဗျာဒိတ်ကျန်ဒီ318ချိန်ပါလဲဆိုတော့ယစ်ပရောဟိတ်ဆိုတာပါတယ်ဘာလဲဒါဆိုထူးဆန်းတယ်ငြိမ်သက်ခြင်းဒုတိယတစ်ခုကယစ်ပရောဟိတ်ကျွန်တော်အာဗြဟံအောင်မြင်ပြီးတော့ပြန်လာအောင်ငြိမ်သက်ခြင်းယစ်ပရောဟိတ်ဒီဟူသောရှာလင်မင်းကြီးမီလခိစေတဲ့နဲ့တွေ့တယ်ပြန်ပြောရမလား318ကငြိမ်သက်ခြင်းလည်းပါတယ်318ကယစ်ပရောဟိတ်လည်းပါတယ်
အဲ့နှစ်ခုပေါင်းတဲ့အခါမှာငြိမ်သက်ခြင်းမင်းကြီးလို့အဓိပ္ပာယ်ရတယ်ယေဘရဟိရှာလင်မင်းကြီးရှာလင်ကရှလုံပြောတာရှလုံကငြိမ်သက်ခြင်းမင်းကြီးယေဘရဟိဖြစ်တဲ့မေလခိဇေဒက်နဲ့အဲ့တိုက်ပွဲကပြီးလဲပြီးတော့ပြန်လာတော့တွေ့တယ်မရအမောင်ဖြတ်ပြီးသွားရင်လေကဘာပေါ်မှာအလင်းဆုံးပုံကိုယ်တွေနဲ့သင်တွေ့တော့ဟာလေလုယာလူတိုင်းတွေးခွင့်မရတဲ့ဝိညာဉ်ခေါင်းဆောင်တွေနဲ့သင်တွေးခွင့်ရမယ်လူတိုင်းခင်ခွင့်မရတဲ့သူတွေနဲ့သင်ခင်ခွင့်ရမယ်လူတိုင်းမစုံခွင့်မရတဲ့သူတွေကိုစုံခွင့်ရမယ်ကဘာပေါ်မှာအဲ့ဒီမေလခိဇေဒက်ဆိုတဲ့ရှာလင်မင်းကြီးဟာကဘာပေါ်မှာတယောက်ကပဲစုံခွင့်ရှိတယ်အဲ့ဒါအာဗြဟံဘာကိုဖြတ်ပြီးတဲ့အခါမှာလဲမောင်မိုက်ကိုဖြတ်ပြီးတဲ့အခါမှာဒီကောင်မတော်ပါတယ်အဲ့တော့မေလခိဇေဒက်ကိုအာဗြဟံဘာလုပ်လဲသိလားအငယ်19-20ဒီမှာအာဗြဟံကိုမေလခိဇေဒက်ပြောတာအရန်ကောင်းတယ်318ယောက်နဲ့မင်းကြီး9ပါးနိုင်ငံ9နိုင်ငံမနိုင်တဲ့ဟာကိုဘာဖြစ်လို့နိုင်တာလဲဆိုတော့မေလခိဇေဒက်ကတလို့ပြောတယ်အားလုံးတို့ကဖိုင်အောင်တဲ့တော့ကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်သည်အာဗြဟံဒီလေထိုမင်းအားအဲ့တော့မေလခိဇေဒက်ကပြောတယ်ကောင်းကြီးပေးတယ်နှစ်ခုအာဗြဟံကောင်းကြီးပေးတယ်တဲ့သင်ရန်သူတွေကိုတဲ့သင်၌လက်၌အနံတော်မူသောအမြင့်ဆုံးသောဘုရားသခင်လေမင်္ဂလာရှိတယ်တော့ရင်ရန်သူတွေကအာဗြဟံတိုက်တော်လို့နိုင်တာလားဘုရားအပ်တာလားအာဗြဟံခွန်အားလားဘုရားသခင်အပ်တာလားကျွန်မတို့2016မှာတင့်အောင်မြင်ခြင်းကတင့်အခွန်အားနဲ့မလာဘူးဘုရားသခင်အနင်းလို့လာမှာ2026ရဲ့ဝင်ငွေကဘုရားသခင်အနင်းခြင်းဖြစ်တယ်2026ရဲ့အောင်မြင်ခြင်းကဘုရားအနင်းခြင်းဖြစ်တယ်2026ရဲ့ချီးမြှောက်ခြင်းကဘုရားသခင်ရှိရလာတယ်ဟာလေလက်ကုပ်ဒီပါအဲ့ဒီဘုရားဟောတင်းရန်သူတို့ကိုတင်းလက်၌အနံတော်မူသောကြည့်စောဒါဆိုအာဗြဟံအောင်မြင်မှုက318ယောက်နဲ့ဘလို့မှမနိုင်နိုင်ဘူး318ယောက်နဲ့မနိုင်နိုင်ဒါပေမဲ့အထက်မှာဖျားပေးတဲ့ညီသက်ခြင်းနဲ့ရောက်ညီကောင်မလေးမှတာကျန်တာပျောက်ရင်ပျောက်ညီသက်ခြင်းတော့မပျောက်စေနဲ့ညီသက်ခြင်းနဲ့မပျောက်စေနဲ့ပြဿနာတွေကြုံတဲ့အခါမှာအထင်လွဲခံရတဲ့အခါဆွဆွဲခံရတဲ့အခါနော်တိုက်ခိုက်ခံရတဲ့အခါဝေဖန်ခံရတဲ့အခါအမောင်ထဲမှာကြုံတဲ့အခါကျွန်တော်တို့ရုပ်ရမယ့်အရာကဘာလဲဆိုတော့အဲ့ဒီဖျားပေးတဲ့ညီသက်ခြင်းနဲ့ဆက်ဖြတ်supernatural peace နဲ့ဆက်ဖြတ် supernatural peace နဲ့ဆက်ဖြတ် supernatural peace ကတင်းကိုဆောင်းမပါစေအဲ့ဒီ peace နဲ့ဆက်သွားရင်နဲ့အာဗြဟံဘာဖြစ်သွားလဲဆိုတော့ဘုရားသခင်ရဲ့အနင်းချင်းသူစီရောက်လာတာကျွန်တော် prophet ပြုမယ်2026မှာညီသက်ချင်းရှင်နဲ့ညီသက်စွာနဲ့သွားဘုရားကတင်းကိုအောင်မြင်ခြင်းအပ်လာလိမ့်မယ်ကောင်းစားခြင်းအပ်လာလိမ့်မယ်အခွင့်အရေးတွေအပ်လာလိမ့်မယ်ငွေကြေးတွေအပ်လာလိမ့်မယ်ပြောအပ်လာလိမ့်မယ်ကြကြပြောအပ်လာလိမ့်မယ်တခါတည်းသတိပေးမယ်မအပ်ခင်နဲ့ဆုံးဖြတ်တာငါ့ကိုဘုရားအပ်လာရင်လေငါဒီတိုင်းမနေဘူးအဲ့အပ်သမျှအားလုံးငါဘုရားနိုင်ငံတော်မှာပါဝင်မယ်လို့ဆုံးဖြတ်တယ်အာဗြဟံဆုံးဖြတ်တာတဲ့ဥစ္စာရှိအဲ့ရန်သူရှိတိန်းလာတာအားလုံးဥစ္စာရှိသမျှဆယ်ဖို့တဖို့ပြီးတယ်ကြောက်ကြည့်ကုန်မလို့မှတ်တာနော်တခါတည်းကျွန်တော်အမောင်ထဲမှာဘာမှမရပဲခွေးပြေးခွေးပြေးဘာလို့ပြေးလာသေးလားကျွန်တော်တို့ကကိုစူးစမ်းမှုနဲ့ပဲအမောင်ရင်ဆိုင်မှုစူးစမ်းတာငြိမ်သက်ခြင်းမရှိဘူးပြီးတဲ့အခါမှာရလာတဲ့အရာပေါ်မှာဘယ်တော့မှဖျားနဲ့ covenant တဘောမပေါ့ကျွန်တော်2026မတိုင်ခင်နဲ့အခုတည်းဆုံးဖြတ်တာကျန်တော့2025မှာစေဖို့တစ္ဆာမရှိတဲ့မပေးခဲ့တဲ့သူတွေက2026မှာအခုတည်းဆုံးဖြတ်တာ2026မရောက်သေးဘူးငါဒီအမောင်ထဲမှာငါဒီ2026ကိုဖျက်သွားပြီးရင်2026မှာဖျားပေးသမျှအားလုံးကိုတစ္ဆာရှိစေဖို့ပေးမယ်လို့အခုတည်းဆုံးဖြတ်တာဟာလေလုယာအဲ့ဒီနေ့မှာစေဖို့ပေးတဲ့လူတွေကစေဖို့ပေးတာနဲ့မကျင်နဲ့ငါနောက်နေ့မှာစေဖို့နဲ့ငါမကျင်နဲ့ဘူးငါစေဖို့တဲ့ပို့ပေးမယ်လို့ဆုံးဖြတ်ဟာလေလုယာ
ကျွန်တော်ဝိညာဉ်ကောင်းဆောင်ရှိရကောင်းကြီးရကျွန်တော်ဆရာမုံတောင်းနဲ့စသည်တွေကဆရာဆယ်ဖို့နှစ်ဖို့ပေးတယ်ကျွန်တော်ဝိညာဉ်ဖခင်ဆယ်ဖို့နှစ်ဖို့ပေးအခုတော့3ဖို့လားမသိပေးဟလားအခုဆယ်ဖို့3ဖို့ဆရာမုံတောင်း4ဖို့ရှိသွားပြီဝါကျွန်တော်နဲ့စသည်တုန်းကဆရာအမြဲတမ်းခံတယ်သူဆယ်ဖို့နှစ်ဖို့ထဲတယ်နှစ်ဖို့ထဲတယ်အဲ့ချိန်မှာကျွန်တော်တို့ကဆယ်ဖို့တစ်ဖို့တော့ဖို့လိုက်ဖြစ်တဲ့အချိန်ကျွန်တော်ဖေဆိုရင်ဖျောက်ပေးလိုက်ပြန်ချီးလိုက်နော်ဝိုင်းစုခံနေတဲ့ယူလာလိုက်ပြန်တောင်းလိုက်နော်ရင်ကိုဓာတ်နဲ့ခတ်တဲ့ဆိုင်ဆိုတာပေးလိုက်ချီးလိုက်နော်ယူလာလိုက်ပြန်သွားလိုက်ဆိုတဲ့အဲ့ဖွဲ့တွေပေါ့လေနော်စေဖို့တဖို့တော့တစ္ဆာမရှိတဲ့မိသားစု background ကကြီးလာကျွန်တော်အဖေဆိုရင်ကျွန်တော်ကဲတင်ကြီးကတော့ကျွန်တော်အဖေကိုမေးတယ်အရန်စင်းရဲတယ်ကျွန်တော်မိသားစုကျွန်တော်အဖေကိုကျွန်တော်မေးတယ်အဖေလို့စေဖို့တဖို့မထည့်ဘူးလားလို့မေးတော့အဖေကဘာပြောလဲဆိုတော့သင်းယုံဆရာငါညီတဲ့ငါဒီကောင်အကြောင်းကောင်းကောင်းသိတယ်တဲ့သင်းယုံဆရာကိုပေးတာမဟုတ်ဘူးလေဖယားကိုပေးတာလေ right သင်းယုံဆရာကောင်းတာမကောင်းတာပုံမှာကြည်ပြီးပေးတာမဟုတ်ဘူးလေသင်းယုံဆရာသုံးဖို့ပေးတာတချို့အဲ့လိုပဲစေဖို့တို့ပေးပြီးသွားရင်လေတစ်လလုံးသင်းယုံဆရာကိုထိုင်ကြည့်တဲ့ဖွဲ့တွေရှိတယ်ငါစေဖို့တို့များ TV ဝယ်လိုက်လားမသိပါဘူးငါစေဖို့တို့များဖက်နှက်များ LV သွားဝယ်ရင်ဒုက္ခအဲ့ဒါသင်ကိစ္စမဟုတ်တော့အာမင်ကျွန်တော်အမြဲပြောတယ်စေဖို့တဖို့ဆိုတာလေဝိလူရစ်ပရောဟိတ်တွေစားဖို့ဖျားပေးတာဟုတ်လားအဲ့တော့သစ္စေဖို့တို့ပေးလို့လေဝိလူတွေအမှုတော်ဆောင်တွေစားရင်အဲ့ဒါပြဿနာမဟုတ်မစားမှပြဿနာကျုပ်ပေးပြီးပြောစားနော်လို့ပြောရမစားတဲ့အတင်းတော်တော်မပေးနဲ့လေဝိလူတွေမစားဘဲတခြားလူစားရင်အဲ့ဒါပြဿနာရှိတယ်မကြည့်အာဗြဟံကလေစေဖို့တဖို့မေလခိဇေဒက်ကိုပေးလိုက်မလှုပ်ဝက်ချက်ပြပြန်သူ generation နဲ့ကလေဝိဆိုတဲ့နော်ဒီမေလခိဇေဒက်ကိုပေးတဲ့စေဖို့တဖို့ကလေဝိဆိုတဲ့ generation ကလေတဘဝလုံးစေဖို့တို့ထိုင်စားပြန်ပြောမယ်အာဗြဟံစေဖို့တဖို့တစ်ခါပဲပေးလိုက်တာမေလခိဇေဒက်ကိုဒါပေမဲ့သူ generation ပြတဲ့လေဝိကတစ်သက်လုံးအလုံးမလုံးပဲနဲ့စေဖို့တို့ထိုင်စားတင်းကဖျားနိုင်ငံတော်မှာဖျားအတွက်ပါဝင်လိုက်တင်း generation တွေကလေတင်းပေးတဲ့ကောင်းကြီးကိုတစ်သက်လုံးထိုင်စားမှာ generation တိုင်းထိုင်စားမှာအလုံးလုံးဆရာမလို့ပဲထိုင်စားတာကြည်စားဘလုံးမိုက်လေကြည်ကျွန်တော်ကနှစ်တိုင်းဖျားနဲ့ပတ်သက်ပြီးတော့ပေးကမ်းခြင်းကိုတိုးဖို့ဆုံးဖြတ်တယ်မှတ်တာအမောင်နဲ့ဖြတ်တိုင်းထဲမှာလေအမြဲတမ်းပေးကမ်းခြင်းကိုတိုးဖို့ဆုံးဖြတ်တဲ့သူတွေကလေအမြဲတမ်းအဲ့အမောင်ကကြော်တိုင်းမှာပူကျွယ်ဝလာတယ်အဲ့အမောင်ဖြစ်တဲ့အခါမှာပိုအောင်မြင်လာတယ်အမောင်ဖြစ်တဲ့အခါပိုတိုးပွားလာတယ်အမောင်ကြော်သွားပြီးတဲ့အခါပိုတိုးတက်လာတယ်အမောင်ဖြစ်ပြီးတဲ့အခါမှာပိုပြီးတောက်ပလာတယ်ဒီနေ့ဆိုရင်လေကျေးဇူးတော်ကြောင့်ကျေးဇူးတော်သက်ကြောင့်ကျွန်တော်အမေရိကမှာ3နှစ်နေတဲ့အထဲမှာဒီနှစ်ကကျွန်တော်အမောင်အဖြတ်ရဆုံးအချိန်3နှစ်အတွင်းမှာဒီနှစ်ကအမောင်ဖြတ်ရတယ်အထင်လွဲခံရတယ်အတိုက်ခိုက်ခံရတယ်ဆွဆွဲခံရတယ်ပြဿနာရှာခံရတယ်အမျိုးမျိုးကြုံရတယ်ဒီ3နှစ်အတွင်းမှာဒါပေမဲ့အဲ့ဒီအမောင်ကကျွန်တော်ကိုဆွဲမချောင်ကျွန်တော်ကိုပိုတောက်ပစေတယ်အဲ့အမောင်ကကျွန်တော်ပိုလင်းလက်စေတယ်ကျွန်တော်ပိုချမ်းသာစေတယ်ကျွန်တော်ဒီနှစ်မှာကျေးဇူးတော်ကြောင့်ဖျားနိုင်ငံတော်မှာအခုအသေးစိတ်မတွေ့ရသေးဘူးဒီတိုင်းပဲတွေ့ကြည့်လိုက်တာဖျားနိုင်ငံတော်မှာကျွန်တော်လေစေဖို့တဖို့တွေဦးသီးတွေဖျားနိုင်ငံတော်မှာမျိုးစီကျဲတာတွေစင်းရဲသားတွေပေးတာအနည်းဆုံး 500,000 ရှိတယ်ကျွန်တော်3000မပြောဘူးနော်ကျွန်တော်ပေးတာကိုပြောတာ500,000 ရှိတယ်ကျွန်တော်2026မှာကျွန်တော်အခုစက်ကတ်တာတစ်ခါပေးရင်ချက်လက်မှ1 million ချက်တခါပေး1 million ချက်ကိုရေးဖို့ကျွန်တော်အခုစက်ကတ်တယ်ဒီနှစ်မှာတော့เนาะ3 သိန်းเนาะသိန်းနဲ့ချီတဲ့ချက်တွေကျွန်တော်ရေးပြီးပြနိုင်ငံတော်မှာပါဝင်တယ်နောက်နှစ်မှာသန်းနဲ့ချီတဲ့ချက်တွေရေးပြီးကျွန်တော်ပြနိုင်ငံတော်မှာပါဝင်မယ်ဟာလေလုယာအဲ့ဒါကအခြေအနေပေါ်မှာပြောတာမဟုတ်ဘူးကျွန်တော်ကမကြုံခင်တည်းကဆုံးဖြတ်ထားပြီးသားအာဗြဟံလိုပဲငါရသမျှအောင်မြင်ခြင်းကဖခင်ကြောင့်ဒါကြောင့်အဲ့အောင်မြင်ခြင်းအားလုံးကိုငါဖခင်ကိုပြန်ပေးမယ်ကျွန်တော်စက္ကန့်နေတယ်2026 2029 2027ဒီ3နှစ်တည်းမှာကျွန်တော်စက္ကန့်နေတာကျွန်တော်ပဲပြမယ်ဖခင်နဲ့ကျွန်တော် covenant လုပ်ပြီးကျွန်တော်ဆူတောင်းနေတာကျွန်တော်ဘာထည့်ဖို့လဲဆို10ဖို့9ဖို့ထည့်ဖို့အခုကျွန်တော်2020ကနေပြီးတော့2025ဒီနေ့အထိကျွန်တော်10ဖို့9ဖို့ထည့်ကျွန်တော်မကြည့်ဖခင်နဲ့ပတ်သက်ပြီးပေးရင်လေတချို့ကလေတခြားနေရာမှာမတိကြဘူးဖခင်ကိုပေးအရန်တိကြဝ
ဝင်ငွေ900နဲ့50ဆိုရင်အဲ့ဒါဆိုစေပုထုပြတော့ဟလာဘယ်လောက်လဲ900ဆိုတော့50အဲ့တော့ခု90ကပြား90အဲ့တော့900ဒသမပြား90နဲ့2ပြားအမေတိကြအရာတိကြတယ်50နဲ့5ပြားတွေ55ပြားတွေလုံးမနေနဲ့လေ50ပေးရမယ်စာငါဒီနှစ်မှာတော့ငါ50ပေးရမယ်စာငါ100ပေးကြည့်မယ်အာမင်မတူလိုက်တာဟာလေလုယာငါအတိအကျမလုပ်ဘူးငါဖခင်နဲ့ပတ်သက်ပြီးငါဘာလုပ်မလဲပို့ပေးမယ်ငါဘာလို့လဲအောင်မြင်ခြင်းလဲငါ့ကိုဖခင်ကရှော့ပေးမှာမဟုတ်ဘူးငါ့ကိုဖခင်ကဘလို့ပေးမှာလဲပို့ပေးတဲ့ဖခင်ဖြစ်တယ်ဟာလေလုယာကြောက်ဒီနေ့အမောင်ထဲမှာအာဗြဟံက318ယောက်ငြိမ်သက်ခြင်းနဲ့ရှင်တဲ့ကသူဘာဖြစ်လဲလားပို့အောင်မြင်လာတယ်ပို့ကြွယ်ဝလာတယ်ပို့ပေးနိုင်တယ်ပြောငါပို့ပေးနိုင်မယ်ငါပို့အောင်မြင်မယ်ကျွန်တော်ဒီမှာ2025အတွက်ကျွန်တော်တို့ခဏတော့ကျေးဇူးတော်ချီးမွမ်းဘာအတွက်ကျေးဇူးတော်ချီးမွမ်းဖခင်2025မှာကျွန်တော်တို့ပေးခဲ့တဲ့အရာအတွက်ကျေးဇူးတော်ချီးမွမ်းရအောင်သုံးခွင့်ပေးတဲ့အရာတွေပိုင်ခွင့်ပေးတဲ့အရာတွေပြီးတော့အထူးသဖြင့်2025မှာဒီချိန်မှာပြန် meditation လုပ်စီခြင်းတယ်2025မှာကျွန်တော်တို့10ဘိုးတစ်ဖူးနဲ့ပတ်သက်ပြီးဖခင်နိုင်ငံတော်မှာပတ်သက်ပြီးကျွန်တော်ဘယ်လောက်ပေးခဲ့လဲအဲ့အတွက်လည်းကျွန်တော်ကျေးဇူးတော်ချီးမွမ်းကိုတော့ပေးခွင့်ရလို့ကျေးဇူးတင်တယ်တကယ်လို့မြင်ဒီချိန်အချိန်ကောင်းမပြမယ်2026ကိုမသွားခင်မှာဒီနှစ်မှာ10ဘိုးတစ်ဖူးမှာတစ္ဆာမရှိခဲ့ဘူးကြာရှုံးခဲ့တယ်ကျွန်တော်ဖုတ်လိုက်ဖြစ်ခဲ့တယ်ပြီးမယ်လို့ဂတိပေးတဲ့ခါတွေမပေးနိုင်ခဲ့ဘူးဘာသူမှတော့အပြစ်မတင်ဘူးဒါပေမဲ့ဘုရားသခင်နဲ့ဒီနေ့ပြန်ကိုတော့ကျွန်တော်2025မှာမအောင်မြင်တဲ့ဟာအလုံး2026မှာကျွန်တော်ပြန်လုပ်မယ်2025မှာတစ္ဆာမရှိတဲ့အလုံး2026မှာကျွန်တော်တစ္ဆာရှိရမယ်2025မှာကျွန်တော်မအောင်မြင်ခဲ့တဲ့စောင့်ဝင်အလုံး2026မှာအောင်မြင်နိုင်ဖို့ကျွန်တော်ကိုခွန်အားပေးပါရမလားခဏလောက်စက္ကန့်အောင်ချက်တော့ပါတယ်ခဏလောက်ဆူတောင်းရရာဆာခါဘာဘာကိုတော့ရာရိုဆိုရိုဆိုရိုဘိုဆိုရိုဘိုရိုဘိုဆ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 ိုရိုဘိုရိုဘိုဆိုရိုဘိုဆိုရိုဘိုဆိုရိုဘိုရိုဘိုYeah. Thank you, Lord. Thank you, Lord. Oh, what you done for us. What you did for us. Oh, God is the breakthrough. Pray. God is the breakthrough. God is the breakthrough. Yeah, my God is the breakthrough. Nyana me shandu myago lechaze. My God is the breakthrough. yeah. God is the breakthrough. Dasi nyago chopietu. My God is the breakthrough. My God is the breakthrough. Hallelujah. Hallelujah. My God is the breakthrough. My God is the breakthrough. Nyanu te kendu nyago lechaze. My God is a breakthrough. And God is a breakthrough. Hallelujah. My God is the breakthrough. Hey, God is the breakthrough. God of the breakthrough.
မိုက်ကိုရန်သူများကြောင့်ယူနေနာမတော် ငါဖယားလောကကြီးတဲ့ပို့တကိုးကြီးတယ်ငါဖယားအခြေအနေအားလုံးတဲ့တကိုးကြီးတယ်ငါဖယားအရာအားလုံးတဲ့တကိုးကြီးတယ် Yeah God is the breakthrough God of the breakthrough God of the breakthrough Bố chế thong thong đôiရဲ့ချီလဲ Yeah အောင်မြင်ခြင်းရဲ့ချီလဲရန်သူများကြစေရန်သူများတုံးလုံးချောက်ချဝိညာဉ်တော်စင်တတ်နေပြီဝိညာဉ်တော်လုံးလုံးနေပြီကျွန်ရဲ့ချီလဲတိုင်းမှာမိတ်လက္ခဏာဖြစ်စေဘုံချေထောင်ပေါင်းတို့ရဲ့ချီလဲအောင်မြင်ခြင်းရဲ့ချီလဲရန်သူများကြစေရန်သူများတုံးလုံးချောက်ချဝိညာဉ်တော်စင်တတ်နေပြီဝိညာဉ်လုံးလုံးနေပြီကျွန်ရဲ့ချီလဲတိုင်းမှာမိတ်လက္ခဏာဖြစ်စေဘုံချေထောင်ပေါင်းတို့ရဲ့ချီလဲအောင်မြင်ခြင်းရဲ့ချီလဲရန်သူများကြစေရန်သူများတုံးလုံးချောက်ချဝိညာဉ်တော်စင်တတ်နေပြီဝိညာဉ်တော်လုံးလုံးနေပြီကျွန်ရဲ့ချီလဲတိုင်းမှာမိတ်လက္ခဏာဖြစ်စေ God is a breakthrough My God is a breakthrough My God is the breakthrough Hallelujah God is the breakthrough Da si em yo yo nyago yo pietu My God is the breakthrough Hey, hey, God is the breakthrough My God of the breakthrough Go and do nya chao you Amen Nama အရေးကြီးတယ်ဖယားပေးတဲ့ငြိမ်သက်ခြင်းနဲ့တွားတဲ့318ယောက်နဲ့တွားတဲ့ခြေလမ်းဟာရန်သူတွေကိုပြိုလဲစေတယ် Yeah. အင်အားကြီးတဲ့ရန်သူတွေကိုလဲကျစေတယ် Yeah. လူများလို့မဟုတ်ဘူးမှတ်တာဖယားသခင်ရဲ့ငြိမ်သက်ခြင်းရှိတဲ့လူတွေဟာအမြဲတမ်းအောင်မြင်တယ် Amen. 2016မှာသိအောင်မြင်မယ် Yeah. ပြောငါအောင်မြင်မယ် Yeah. ဘာဖြစ်လို့လဲကျွန်တော်ဖယားက breakthrough my God is a breakthrough God of breakthrough Amen. ကျွန်တော်တိုက်မှာမဟုတ်ဘူးသူတိုက်မှာ Amen. ကြောက်ကျွန်တော်ငြိမ်သက်တယ်သင်ငြိမ်သက်ဖို့လိုတယ် Yeah. hallelujah ကြောက်အာဗြဟံဘာလို့ငြိမ်သက်လဲရိုးရိုးလေးပဲ very simple ဒီမှာတော့အာဗြဟံဘာလို့ငြိမ်သက်လဲ very simple သူခွန်အားနဲ့တိုက်မှာမဟုတ်ဖယားသခင်ဟာတိုက်ပေးမယ်လို့သူယုံတယ် Yeah. စစ်မှုကတင့်တာမဟုတ်ဖယားတာ That's it. ရှင်ဆိုင်ရမယ့်ပြဿနာအားလုံးကတင့်တာမဟုတ်ဖယားတာ Yeah. ဖယားကိုစိတ်ချတဲ့သူတွေကဘယ်တော့မှရောက်ရမခတ်ဘူး Yeah. မစိုးရိမ်ဘူးမကြောက်ဘူး That's it. ငြိမ်သက်တယ် hallelujah Yes, amen. နောက်ဒုတိယတစ်ယောက်တရားသူကြီးမဆာမှာဂီတောင်မိထရန်လူတွေအများကြီးကိုတွတ်တိုက်ဖို့အတွက်တရားသူကြီးမဆာခန်းကြီး9အငယ်19တရားသူကြီးမဆာခန်းကြီး9အငယ်19မှာကင်းဆောင်လဲပြီးစားတကောင်ချိန်တာဂီတောင်နေတဘိုးကိုမှုတ်၍ Let that shit hero ခွဲကြတယ် ကကြည့်ဂီတောင်နဲ့အဖွဲကမိထရန်လူတွေကိုတွားတိုက်ဖို့အတွက်လူ3200ဘုရားပြောတယ်များလွန်းနေတဲ့များတယ်စစ်တိုက်တယ်ဆိုတော့များနိုင်တယ်များတာဘုရားပြောတယ်များတယ်ရှော့တယ်အဲ့ဘယ်သူတွေရှော့ရမလဲကြောက်တဲ့သူရှော့တယ်အဲ့တော့ဂီတောင်ပြောတယ်ကြောက်တဲ့သူပြန်ဆိုတော့မများပါဘူး2200ပြန်တော့ရတယ်ကြောက်တဲ့လူကတိတ်မရှိဘူး3ပုံ2ပုံရှိတယ်1000ပဲကျန်တယ်ဖះပြောတယ်များသေးတယ်အဲ့ဒါဘလို့ခွဲမှာရေတောက်ခိုင်းတဲ့ချောင်းမှာ
လူနှမျိုးကွဲသွားတယ်တစ်မျိုးကခွေးလိုပဲနော်ရွာမှာကျွန်တော်လုံနေကြအချင်းဟုတ်နောက်တစ်မျိုးကအဲ့လိုမတော့ရေကိုလက်ခုပ်နဲ့ယူပြီးတေချာကြည့်ပြီးတော့အဲ့လက်ခုပ်နဲ့ယူပြီးတေချာကြည့်ပြီးတော့လူ300ရှိတယ်ချမ်းသာတော့ဖျက်တဲ့ကအဲ့လူ300ကိုရွေးတယ်ဘာလို့ရွေးလဲဆိုတော့ကိုယ်ပါဇက်ထဲဝင်မဲ့ဟာကိုလေဖြစ်တယ်လို့ဝင်ကျင်တာဒီတိုင်းပါဇက်နဲ့ငုတ်တော့တဲ့ဝင်ကျင်တာကိုဝင်မှာဒါမဲ့လက်ခုပ်နဲ့ယူတော့တဲ့အခါမှာအကောင်ပါလားအမိုက်ပါလားကြည့်လို့ရတယ်ကြောက်မတာတင်ပါဇက်ထဲဝင်မဲ့နှုတ်ကပတ်တော်တင်ပါဇက်ထဲဝင်မဲ့နော်ခွန်အားယူမဲ့အရာတွေကိုတေချာကြည့်ဖို့လိုတယ်အမိုက်ပါလားတေချာကြည့်ဖို့လိုတယ်အစိတ်တွေပါလားအကောင်တွေပါလားတေချာကြည့်ဖို့လိုတယ်ကိုယ်ပါစတဲ့ဝင်မဲ့ဟာကိုယ့်ရဲ့အတ္တတဲ့ဝင်မဲ့ဟာကိုတေချာကြည့်တဲ့လူ300ကိုဖခင်ကရွေးတယ်2026မှာမှတ်တာကိုယ့်အတ္တတဲ့ဝင်မဲ့ဟာတေချာကြည့်အားလုံးဝင်ခွင့်မပေးနဲ့ဝင်ချင်တာဝင် yes ဖြစ်ရင်ပြီးတော့မရအောင်ကြည်ဖို့လိုတယ်အစိတ်ကင်းဖို့လိုတယ်အမိုက်မပါဖို့လိုတယ်အကောင်မပါဖို့လိုတယ်နောက်ကိုဘဝမှာအတ္တမှာဒုက္ခမပေးတဲ့ဟာဖြစ်ဖို့လိုတယ်တေချာကြည့်အဲ့တေချာဂရုစိုက်တယ် be careful အဲ့လူ300ပစီ3မျိုးယူသွားခိုင်းတယ်တစ်မျိုးကတဘိုးနောက်တစ်မျိုးကအိုးနောက်တစ်မျိုးကမီးခွက်ပုံလေးပြတတိယပုံလေးကျွန်တော်ပြတတိယပုံလေးမကြည့်စစ်သွားတိုက်တာအဲ့ဒီလူတွေကတဘိုးရယ်အိုးရယ်မီးခွက်ရယ်3မျိုးကဲအဲ့3မျိုးမှာစစ်တိုက်တဲ့ပစီပါလားစစ်တိုက်လက်နဲ့တစ်ခုမှမပါဘူးကြည့်တော့မီးခွက်ပါတယ်အဲ့မီးခွက်ကအိုးထဲမှာထည့်ထားတယ်တပူရန်သူကိုတတ်လို့ရတာတခုမှမပါဘူးအဲ့ဒါပြင်အဲ့ဒီသူတွေကတွားကပ်ပြီးတော့ဘယ်အချိန်မှသွားလဲတကောင်းချိန်မှာကျောင်းမတာတကောင်းချိန်မှာယုံကြည်သူတွေရှုံးနေတဲ့ချိန်မဟုတ်ယုံကြည်သူတွေအောင်ပွဲခံတဲ့ချိန်ယုံကြည်သူတွေကသိမ့်ပိုက်ရမယ့်ချိန်အာမင်အဲ့တော့ဘာအော်ကတွားအော်ကြလဲဆိုတော့အားလုံးသင်ပေးတယ်တဘိုးမှုတ်ပြီးတော့တဲ့အိုးခွဲမယ်တဲ့မိခွက်ပေါ်လာအဲ့ဒီကပါဇက်ကဘာအော်ရမလဲဆိုတော့ထာဝရဘုရားနဲ့ဂိတောင်ရဲ့ဓာလို့အော်ရမယ်တဲ့ဓာပါလားနေပေါင်းဓာပါလားမပါဘူးပါဇက်ကဘာအော်ရလဲခင်ဗျားလက်ထဲမှာရှိတာမရှိတာအရေးမကြီးပါဇက်ကအော်ဖို့အရေးကြီးတယ်ဟာလေလုယာအာမင်နေပေါင်းမင်းကကျွဲဝါပြီအော်ရောမင်းကကျွဲဝါလို့လားဟဲ့အရေးမကြီးဘူးကျွဲဝါတာမကျွဲဝါတာပတ်စံရှိတာအရေးမကြီးဘူးပါဇက်ကယုံကြည်ခြင်းနဲ့အော်ဖို့အရေးကြီးတယ်အာမင်အဲ့လိုလေအော်လိုက်ရောရန်သူတွေကကြောက်လွန်းလို့အကုန်ထွက်ပြေးသွားတယ်အချင်းတိုက်ကြတယ်သူတို့ဘာမှမလုပ်လိုက်ရအောင်တပူးပင်ပုတ်ရတာညီမတို့ကျွန်တော်တို့ဘက်မှာရှိတဲ့ဖခင်လောကဘက်၌ရှိတဲ့သူတွေအားကြီးတယ်ပြောသင်ဘက်မှာရှိတဲ့ဖခင်ဟာလောကဘက်မှာရှိတဲ့သူတွေအားကြီးတယ်ဟာလေလုယာအာမင်ရှမနာ300ဆိုတဲ့ကဏ္ဍကအတိတ်ဘယ်ပါလဲဆိုတော့ဖခင်သခင်နဲ့ရှောက်လန်းခြင်းနဲ့အေးနောက်ကနှစ်ပေါင်းဘယ်လောက်သွားလဲနှစ်ပေါင်း300ဖခင်နဲ့ရှောက်လန်းတယ်ကြောက်မှတ်တာ2026မှာမောင်မိုက်ထဲမှာရှိတဲ့ဝတ်ထားတဲ့ဘန်တော်ဖခင်ဘယ်သူတွေကိုပေးမလဲရန်သူတွေကတင်သွားပြီးယုံကြည်ခြင်းနဲ့ဝင်ခံလိုက်တာနဲ့တဘိုးပုတ်လိုက်တာနဲ့အာမင်တဘိုးပုတ်လိုက်တာနဲ့ရန်သူတွေအားလုံးဟာ2026မှာတုံလုံးနေပြီကျွန်တော်တိုက်မှာမဟုတ်ဘူးကျွန်တော်ဖခင်တိုက်မှာ Yes ကျွန်တော်ခွန်အားနဲ့2026ကိုရင်ဆိုင်မှာမဟုတ်ဘူးကျွန်တော်ဖခင်လောကကြီးတဲ့တာ၍တကိုးရှိတယ် Yeah So about I just we come out yeah My God is a breakthrough yeah My God is a breakthrough prophesy Nyalone yendu nyago lechaze My God is a breakthrough My God is a breakthrough Dasire nyo nyago yopyedu My God is a breakthrough Hey God is a breakthrough Oh my God yendu nya My God is a breakthrough yeah. Hey God of the breakthrough Nyalone yendu nyago lechaze God of
the breakthrough. God of the breakthrough. Woo. Das Friede New York, you Piedu. God of the breakthrough. God of the breakthrough. Mama, go and do not doubt you name. Nama. Ông nhìn chi chỉ lên nhận đủ nhà cha gì nhận đủ nhà tôn lô trọng cha nguyên nhân đó sinh ta để bi nguyên nhân đó lâu lâu để bi to know yet chỉ là đại mà mình để cần nào chỉ tao tao đôi chỉ là ông nhìn chi chỉ là cha gì chẳng được đã tôn lô trong cha nguyên nhân nó sinh tại nề bi nguyên nhân lâu lâu nề bi chẳng đâu yên thế là ai mà mình đã cần nào hey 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 chẳng được muốn thế áo đâu đâu đây thế là ông như thế áo đâu thế là chẳng được đã cha gì nhà đông đông quay nhà quên nhà nó sâu baby quên nhà nó lâu lâu baby chẳng đâu hết chỉ là ai mà nó make cái cần nào kissing but God is the breakthrough God of the breakthrough amen nhà luôn mẹ sáng từ nhà luôn mẹ cha gì God of the breakthrough. Yeah, yeah, God of the breakthrough. Ta see and no show now, your pietu. My God is a breakthrough. Amen. My God is a breakthrough. Hallelujah. Let's go. ကျွန်တော်တို့ရဲ့ခွန်အားနဲ့သွားမှာမဟုတ်ဘူး Yes. ရန်သူတွေကြောက်ရွံ့တဲ့ယေရှုနာမနဲ့အသွားမှာဖြစ်တယ် Yeah. စာတန်ကိုတုန်လှုပ်စေတဲ့ယေရှုနာမနဲ့သွားမှာဖြစ်တယ် Yeah. မောင်မိုက်တကိုးတွေဖြိုချနိုင်တဲ့ယေရှုနာမ In the name of Jesus In the name of Jesus Yeah. Hallelujah ဓမ္မရာဆိုရင်တုတ်ဆာဆောင်အခန်းကြီး9အငယ်9မှာအခန်းကြီး9အငယ်9မှာဖျောက်ရှာမာရိမြို့မှာတရက်အစာခေါင်းပါတယ်အဲ့ဒီအစာခေါင်းပါတဲ့အချိန်မှာမြို့ပြင်မှာလူနူ၄ယောက်ရှိတယ်သူတို့၄ယောက်ကဆွေးနွေးတယ်မြို့ထဲသွားရင်လည်းငါတို့သိမယ်ဒီမှာထိုင်ရင်လည်းငါတို့သိမယ်မြို့ထဲသွားရင်လည်းငါတို့သိမယ်ငါတို့မြို့ထဲသွားနေကြပဲဒါပေမဲ့သွားတာငါတို့မထူးကြတော့ nothing happen မထိုင်နေလေငါတို့သိမယ်ကျွန်တော်တို့ဒီတနေ့တော့တခါမှမလန်းဘူးသေးတဲ့ခြေလမ်းတင်ငါတို့လှမ်းမယ်ကျွန်တော်ပြန်တော့လေးဆိုတဲ့ခဏက appointed time ဖြစ်တယ်တချို့တော့ပြဿနာတွေအခက်ခဲတွေကဘုရားသခင်ချင်းချက်ထားတယ်တင်ဘဝမှာမရဘူးတဲ့အောင်မြင်ခြင်းရဖို့အတွက်မရဘူးတဲ့ထိုးဖောက်မှုရဖို့အတွက်မရဘူးတဲ့ဘုရားသခင်ရဲ့ဝိညာဉ်တော်အလုံးလုံးလာဖို့အတွက်အဲ့လေးယောက်က discussion လုပ်တယ်ငါတို့တခါမှမလန်းဘူးတဲ့ unique ဖြစ်တဲ့အသစ်ဆန်းလို့ရအောင်အဲ့ဒါဘာလဲဆိုတော့ငါတို့ရန်သူပဲရှိသွားမယ်အဲ့ဒီရန်သူပဲရှိတာပေါ့အဲ့ရန်သူတွေရှိမှရိတ်ခါရှိတယ်ချက်မှတ်တာရန်သူတွေပဲမမြင်နဲ့အဲ့ရန်သူတွေအနောက်မှာရိတ်ခါရှိတယ်ရန်သူတွေအနောက်မှာရိတ်ခါရှိတယ်မြို့ထဲမှာမိတ်ဆွေတွေရှိတယ်မိတ်ဆွေတွေရှိမှရိတ်ခါမရှိဘူးတခါတလေဘုရားသခင်ကရန်သူအရှိမထားပေးတယ်အဲ့ရန်သူကိုဘာဖြစ်လို့ထားပေးလဲဆိုတော့အဲ့ဒီရန်သူအနောက်ကရိတ်ခါကိုမြင်ဖို့အတွက်လိုတယ် Wow. Very good. So တို့ good. တို့ဆုံးဖြတ်တယ်ငါတို့မိတ်ဆွေတွေရှိသွားတာငါတို့ငတ်ဖို့ပဲဒီမှာထိုင်နေလဲငတ်မယ်မိတ်ဆွေတွေရှိသွားလဲငတ်မယ်ဆွေမျိုးတွေရှိသွားလဲငတ်မယ်ငါတို့ဘာလုပ်မလဲတ
တခါမှမလန်းဘူးတဲ့ခြေလန်းတစ်လန်းမယ်2026မှာကျွန်တော်အားပေးခြင်းတယ်မှောင်မိုက်ထဲမှာဒီတိုင်းထိုင်မနေပါနဲ့လှုပ်ရိုးလှုပ်စင်အလုပ်တွေပြန်မလုပ်ပါနဲ့အရင်တော့အစင်ပြေမဲ့ထင်တဲ့အရာတွေပြန်မလုပ်ပါနဲ့အဲ့ဒါတွေကမှောင်ထဲမှာအလုပ်မဖြစ်ဘူးအမောင်ထဲမှာအလုပ်ဖြစ်တာဘုရားသခင်တို့ခြေလန်းတစ်လန်းစေခြင်းတယ်ငါဘဝမှာတစ်သက်လုံးတစ်ခါမှမလန်းဘူးတဲ့မလန်းရဲတဲ့ခြေလန်းတစ်ငါတို့လန်းမယ်အဲ့ဒီခြေလန်းတစ်တောင်မှအလင်းထဲမှာမလန်းဘူးကျမ်းစာပြောတယ်သူတို့ဒီမောင်ရီပြိုးစားအချိန်တွေထား၍ဘယ်ချိန်မှထားလဲအမောင်စမောင်နေဆိုတာနဲ့ထားလာ Arise shine for your light has come အမောင်လာပြီဆိုယုံကြည်သူကထိုင်ရမှာမဟုတ်ဘူးအမောင်လာရင်လူတို့ထားမှာခြေလန်းလန်းရမှာငါတို့ဘဝမှာတစ်ခါမှမလန်းဘူးတဲ့ဟာအဲ့လူ၄ယောက်ရဲ့ခြေလန်းကဘုရားသခင်ကဘာလို့စီလဲဆိုဘူချီရဲ့ခြေလန်းဖြစ်စေတယ်ဓာတ်ပုံနံပါတ်5ဓာတ်ပုံလေးတစ်ချက်ပြပါဦးသူတို့ကတော့အရန်အားငယ်တယ်တောင်းစားဖို့လာတာအဝတ်စားတော့မရှိဘူးတကူလုံးအနာတွေနဲ့တိုက်ရင်လည်းသိမယ်ဘော်ဒါ၄ယောက်အနာတွေနဲ့လာတယ်ဒါပေမဲ့သူတို့အနောက်မှာ mighty army of God ဘူချီတွေပါလာတယ် hallelujah အဲ့ဒီဘူချီတွေကစက်ဖက်ကြည့်အောင်အဲ့ဒီမှာဘာတွေ့ရလဲဆိုတော့အလုံးအဲ့ဒါလေးဖတ်ရအောင်အငယ်9ကနေ9ကိုဖတ်ရအောင်သူတို့ဒီမောင်ရီပြိုးစအချိန်တွင်ထ၍ဆီးရီးယားတပ်စခန်းသို့တွားကြ၏သူတို့ဒီဆီးရီးယားတပ်စခန်းအစွန်းနာရောက်သောအခါလူတယောက်များမရှိသည်ကိုတွေ့ရလေ၏ရန်သူတွေကိုကြောက်နဲ့လာတာပဲပြဿနာပါလဲဆိုရန်သူတွေတော့မတွေ့တော့ဟာလေလုယာသင်မလာခင်တည်းကဘုရားကရန်သူတွေကိုဘာလုပ်ပြီးသွားပြီလဲဖယ်လိုက်ပြီဘုရားကစပယ်အကြောင်းမှာဘုရားရှင်သည်ဆီးရီးယားတပ်သားတို့အားစစ်ရထားတာမြင်းခွာတံများဖြင့်စစ်တပ်ကြီးချီလာသောအတန်ကိုကြားရစေတော်မူသည်ဖြင့်သူတို့ကကြည်ပါဣသရေလပြည်သည်ငါတို့ကိုတိုက်ခိုက်ရန်ဟိတ်တိပြည်အီဂျစ်ပြည်တို့ကိုစိတ်ကိုတောင်းပြီးချီလာလေပြီဟုအချင်းချင်းပြောဆိုလေဒီမှာလူ၄ယောက်ကဗိုက်ဆာဆာနဲ့ရိုင်းနဲ့ခြေလန်းလာတာဒါပေမဲ့ဟိုမှာဖယားသခင်ကဘာလုပ်လဲဆိုတော့ဒီလူတွေရဲ့ခြေထောက်မှာမိုက်တက်ပေးလိုက်တယ်ဒီလူတွေမိုက်ခြေထောက်တက်တော့ဒုံဆိုဟိုမှာစပီကာတွေနောက်ဆုံးတော့စပီကာတွေတော့ထပ်လိုက်တယ်တခါတည်းအတန်အဆုံးထိချလိုက်တယ်ကိုချင်းနဲ့ခေါ်ရင်ခေါ်သွားမှာပေါ့လေနောက်ကဘူချီတွေတန်နေချာဟိုကလူတွေဘာလဲဟာတကယ်ကဘာပေါ်မှာအင်အားကြီးဆုံးစစ်တပ်ကြီးတွေ B2 လေယာဉ်ကြီးတွေပါလာပြီငါတို့မရတော့ထွက်ပြေးမှရတော့မယ်လူ၄ယောက်ရဲ့တခါမှမလန်းဘူးတဲ့ခြေလန်းကယုံကြည်ခြင်းရဲ့ခြေလန်းကရန်သူတွေကြောက်တယ်2026မှာသင်လန်းမဲ့ခြေလန်းဟာကိုယ့်ဘက်ကတော့အားငယ်ခြင်းအပြည့်နဲ့ရှောက်ပေးမယ်ဖခင်ကရန်သူတွေကိုချိန်ချောက်တဲ့ခြေလန်းရန်သူတွေကိုထွက်ပြေးစေမဲ့ခြေလန်းဟာလေလုယာချိန်ချက်တဲ့အချိန်ရောက်အမောင်မိုက်ခြင်းကချိန်ချက်တဲ့အချိန်ရောက်ပဲကျွန်တော်2026မှာကဘာကြီးကမှောင်မယ်တင်းနဲ့ကျွန်တော်ကအဲ့ဒါချိန်ချက်တဲ့အချိန်ပဲအမောင်ထဲမှာထိုင်ရမှာမဟုတ်စိတ်တကြမှာမဟုတ်အားငယ်ရမှာမဟုတ်လူတွေပကောင်းပြောမှာမဟုတ်အမောင်ထဲမှာဘာလုပ်ရမလဲတခါမှမလန်းဘူးတဲ့ခြေလန်းလန်းရမယ်အဲ့ဒီကဖေကဘာလုပ်လဲအဲ့ဒီမှာရိတ်ခါတွေနေတာမဟုတ်သူတို့လိုက်စားတာဟာချက်သားစားလိုက်ဝတ်သားစားလိုက်ဘဲသားစားလိုက်အဲ့ဒီမှာသူတို့ happy birthday ပဲကျွန်မတို့ခြေလန်းတဲ့လန်းတဲ့သူတွေအမြဲတမ်းသူများမမြင်ရတာအရင်မြင်ရတယ်သူများမစားရတာအရင်စားရတယ်ရအကောင်သူတို့စားပြီးရွှေငွေသူတို့အကုန်သိမ်းပြီးပြီဘိုင်ဝါမှာတတိရတယ်ဟိုမှာငတ်နေတဲ့အဖွဲ့တွေရှိတယ်အဲ့တော့တတိယကောင်းမပြောရင်မကောင်းဆိုတော့ပြောတာတကယ်တော့လေနူနာထိပြီးသားကိုဘယ်သူမှမစားရအောင်ဒါပေမဲ့အဲ့နေ့မှာတော့နူနာထိလားမထိလားကောင်းနေဂိမ်းမဆိုင်တော့အကုန်အုပ်တော့တာချမ်းသာတော့2026မှာတင်လက်ရှိအခြေအနေကလူ၄ယောက်လို့ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့တေချာပြမယ်အဲ့၄ယောက်က unity နဲ့တခါမှမလန်းဘူးတဲ့ unit ဖြစ်တာလန်းတယ်၄ယောက်မှတယောက်မှသစ္စာမဖောက်၄ယောက်မှတယောက်မှနောက်ပြန်မလဲဘူး၄ယောက်မှတယောက်မှမထိုင်နေဘူးကျွန်တော်တို့ဘာလို့လဲလူ၄ယောက်လို့ပဲယုံကြည်ခြင်းနဲ့လက်တွဲပြီးခြေလန်းလန်းမဲ့လူလို့တယ်များရင်များနဲရင်နဲ့ယုံကြည်ခြင်းနဲ့ခြေလန်းလန်းရမယ်ဟာလေလုယာမကြည့်အာဗြဟံခေတ္တက318ယောက်ဂိဒေါင်ခေတ်မှာ300
ဒီရှာမာရိမြို့တကားမှာထိုင်တဲ့လူတွေ4ယောက်အင်အားကနဲတဲ့နဲလာတယ်အောင်မြင်ခြင်းကကြီးတဲ့ကြီးလာတယ်ဟာလေလုယာ Amen. Amen. ဟာလေလုယာ Amen. အာဗြဟံလည်းတိုက်ရတယ်ဂီတောင်လည်းအိုးခွဲရတယ်ဒီလူ4ယောက်ကဘာမှမလုပ်အောင်လမ်းမလျှော့ရတယ်မတာကျေးဇူးတော်ဆိုတာလေကြာလေပိုလွယ်လေပဲကြာလေပိုကောင်းလေပဲကြာလေဘုရားသခင်ပိုအလုပ်လုပ်လေပဲကြာရင်ရော့သွားတာအဲ့ဒါကျေးဇူးတော်မဟုတ်ကြာလေဘုရားရဲ့ကျေးဇူးပြုခြင်းကပိုကြီးလာလေပဲဟာလေလုယာ Amen.